ဟယ်လိုမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့မင်းသိန်းကချန်နယ်ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာတော့ဆရာကြီးဆန်းစာနေကိုရဲ့ဖေဖော်ဝါရီလတွက်ဟောစတန်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဆရာကြီးဆန်းစာနေကိုရဲ့ဒီဟောစတန်ကြီးကိုနားမစင်ခင်မှာကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကိုစကွန်းမနေရသေးဘူး
ကိုယ်လုံးသမ्याတဲ့လမ်းကြောင်းမှန်ပေါ်ကိုရောက်သွားမယ်စံတရရွယ်ချက်စစ်တွေလက်တွေ့ကောက်တဲ့ဖို့ရင်မလွဲသေးကြပါအောင်မြင်လိမ့်မယ်အပြောင်းလဲတဲ့ခီးကိစ္စတွေဒီလိုချိန်မှဆောင်ရွက်ရင်ထင်ရှားတဲ့အကြံဉာဏ်စစ်တွေပေါ်မယ်ပေါ်လာတဲ့ဉာဏ်ကိုလက်တွေ့ဆောင်ရွက်ပါတရားနည်းကတော့ရာရာကောင်းခြင်းနှမိတ်နဲ့အပြောင်းလဲတဲ့တိုးတက်မှုတွေရှိနေတယ်တရားနည်းမှာရပိုင်ခွင့်နဲ့လ
ကျေးဇူးတင်ပါတယ်ဘုရားကားဆက်လာနားစင်ရမှာကတော့တောက်ကြတာမျိုးများတော့ဟောစံကြီးပဲတောက်ကြနေပွဲသူအားလုံးမင်္ဂလာပါနှစ်ထောင်နှစ်ဆယ်သုံးခုနှစ်ဖေဗရူလာအပြောင်းရွှေ့ပြောင်းလဲတဲ့တုတ်တက်မှုတွေရှိမယ်ရှင်မန်းချက်စစ်တွေကိုကောင်းထဲပေါ်နိုင်တယ်ဝေဒီကိစ္စစကားပြောဆိုမှုအစဉ်ပြေမယ်လူမျိုးကွဲကပြဂျိုးပေးမယ်အရဝင်းနဲ့ဆက်ဆက်မှုရဲ့ကောင်းသောကြိုးကျေးဇူးကိုရရှိလိမ့်မယ